Kalonga, Marilo Kore, Luma Pule, Ushidere, Tumaha, Nazre Mule Mani Tide, Maria Majagi, Sieta, Letama, Yotan, Letta Toma Pite, Tinyama, Tamando Kabe Laha, Mario in the Pichi, Mari Lanulabi, Tuma Kama, Tusanda Wallet Leo Chi, Mari Pinirale, Autis of Yaman Mason, Tamando Abio, Chavan and Mari. ပြာသားရဲ့မိခင်ဖြစ်မယ်လို့အကျွန်ုပ်ပြောပြောတာပါသူကဒီရှုလို့အမိမိတ်ခေါ်ရမယ်တမန်တော်ရဲ့စကားဟာမာရိအဖို့လိုဝမ်းမြောက်စေပြီးဒီမအဖို့ဖျားတကယ်ကောင်းချီးမင်္ဂလာဆုံးတတ်တာခံစားရတယ်ခဏလာကြာကိရဘီရဲ့အေဂုတို့မြင့်ကြီးကြီးတိုင်းသူပြည်သားအားလုံးကိုအခွန်ပေးဆောင်ဖို့လာရန်မိမ့်ပေးခဲ့တယ် အေဒီလာမှာမာရီနဲ့ယောတာဟာဘေးလင်မြို့တို့တွားခဲ့တယ်။ခီးအရှိကြီးဖြစ်တဲ့အတွက်မာရီဟာဘူးပွားမှုအချိန်ကြီးကလာခဲ့တယ်။ဘေးလင်မြို့တို့ရောက်တော့အခါတေးကူမှုနေရာလိုက်လာရှာဖွေခဲ့တော့လေ။နေရာတိုင်းမှာလူတွေပြည့်နေလို့အချင်းကြီးတာဖြစ်ခဲ့တယ်။ယောတာဆူတောင်းခဲ့တယ်။ဘုန်းဖာပြတ်ခင်ကျွန်တော်တို့တေးကူမှုနေရာရှာတွေ့ဖို့ကူညီပါဦးအရှင်။ နောက်ဆုံးတော့တေးကူခံတစ်ခုရောက်တော့အခါတကားကိုခောက်လိုက်စီတေးကူခံပိုင်ရှင်ကမင်းနေပါလေနေရာတိုင်းမှာလူတွေပြည့်နေလို့မင်းတို့အတွက်အခန်းလို့မရှိပါဘူးကြည့်ပါဦးရတဲ့တောင်းပန်တယ်ကျွန်တော်တို့ကနာဇရမြို့ကနေလာခဲ့တာပါကျွန်တော်မိမလေးကိုရစ်မာနေမလို့တေးကူခုနေရာရှာတွေ့မှဖြစ်မယ်တေးကူခံပိုင်ရှင်ကခဏစဉ်းစားပြီး ကဲချက်ကိုညနေတာကတော့ဒီလိုင်းအောက်ဘက်မှာကျုပ်ရဲ့နွားသင်္ကုတ်တစ်ခုရှိတယ်။အဲ့ဒီမှာဘာမှမရှိဘူး။အဲ့ဒီမှာနေနိုင်နေပေါ့။မာရီနဲ့ယောတာဟာဘုရားသခင်ပြင်ဆင်ပေးတဲ့နေရာမှာတည်ငယ်ပေမဲ့လို့တူးတူးနဲ့ရောက်အတွက်အစဉ်ပြေခဲ့လို့ဂျေဇုတော်ချီးမောင်းခဲ့တယ်။မာရီဟာအဲ့ဒီညမှာမာရီဟာအလုံးချစ်ပွဲကောင်းတော်ကလေးတွေနဲ့လေး ကိုစေလုခဲ့တဲ့ရောက်စတိုင်ပေါ်ဖြာရှင်ကောင်းကြီးပေးပါစေ။